မင်္ဂလာပါခင်ဗျာမြစည်းမားရဲ့ဒီဇင်ဘာလ6ရက်နေ့လယ်12နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ကျော်စရာမင်းပါတမနာနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်အမှုယနေ့အမိန့်ချမယ်ဆိုတဲ့သတင်းကလေးလေးစိတ်ကိုဒီဇင်ဘာလ6ရက်နေ့ကစတင်ပြီးရက်ကတ်တမရှိပြိမ့်မယ်ဆိုတဲ့သတင်း NBA ရဲ့သတင်းတော့မမှုယတနာခတ်မှုမှုထုံးတည်ဆုံးပြီးဆိုဒီမှာသတင်းမှားတာဖြစ်ကြောင်းမိသားစုဝင်များပြောတဲ့သတင်းနဲ့CDN ဝန်ထမ်းအနေနဲ့ PDF တွေကိုထောက်ပံ့နေလို့ဆွဆွဲမှုနဲ့လူငါးဦးဖမ်းခံရတဲ့တဲ့တင်အဆရှိတဲ့တဲ့တင်ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့တမနာနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်မှုယနေ့အမိန့်ချမယ်ဆိုတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်နိုင်ငံတော်တမနာဦးဝင်းမြင့်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်အပေါ်ဆွဲဆိုထားတဲ့အမှု၃ခုအတွက်အပြစ်တပ်အမိန့်ကိုဒီကနေ့ဒီဇင်ဘာလ6ရက်နေ့မှာအမိန့်ချမှာဖြစ်ပါတယ်သမရဦးဝင်းမြင့်အတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်နဲ့နေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမျိုးအောင်တို့သုံးဦးပေါ်ဆွဲဆိုထားတဲ့ပုံမှ905ခါခွေသမရဦးဝင်းမြင့်နဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်တို့ကိုတီးခြားဆွဲဆိုထားတဲ့တဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှ25နဲ့ဒေါန်ဆန်းစုကြည်တူဦးရဲ့ပေါ်ဆွဲဆိုထားတဲ့တဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှ25အမှုတို့အတွက်ဒီကနေ့ရုံးချိန်မှာနောက်ဆုံးစီရင်ချက်ချမှတ်မှာဖြစ်ပါတယ်အဲ့ဒီအမှုတွေအတွက်နောက်ဆုံးစီရင်ချက်ကိုနိုဝင်ဘာလ30ရက်နေ့ကအမိန့်ချရမှာဖြစ်ပေမဲ့အဲ့ဒီနေ့ကမချမှတ်ပဲဒီဇင်ဘာလ6ရက်ရုံးချိန်မှသာအပိတက်စီရင်ချက်ချမှတ်ဖို့တရားရုံးကရက်ရွှေဆိုင်ခဲ့တာဖြစ်ပါတယ်။တဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှ25အမှုဟာ2020ရွေးကောက်ပွဲမဲဆွယ်ကာလလှည့်လည်လာတဲ့မဲဆွယ်ရင်နှန်းကိုတမရဦးဝင်းမြင့်နဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်တို့ကလမ်းပေါ်ထွက်လက်ပြနှုတ်ဆက်ခဲ့တာကြောင့်စစ်ကောင်စီကဆွဲဆိုထားတဲ့အမှုဖြစ်ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ဟာစစ်တပ်အာဏာသိမ်းခဲ့တဲ့ဖေဖော်ဝါရီလ1ရက်နေ့ကစတင်ပြီးစစ်တပ်ရဲ့ဖမ်းဆီးထိန်းသိမ်းခြင်းကိုခံခဲ့ရပြီးနောက်နှစ်ရှည်ထောင်ဒဏ်တွေချမှတ်နိုင်တဲ့စုစုပေါင်းအမှု12ခုနဲ့တရားရင်ဆိုင်နေရတာဖြစ်ပါတယ်။ဆက်လက်ပြီးကလေးလေးစိတ်ကိုဒီဇင်ဘာလ6ရက်နေ့ကစတင်ပြီးရဲအကန့်အသတ်မရှိပြိမ့်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းဒေသကြီးကလေးမြို့မှာရှိတဲ့ကလေးလေးစိတ်ကိုဒီကနေ့ဒီဇင်ဘာလ6ရက်နေ့ကစတင်ပြီးရဲအကန့်အသတ်မရှိပြိမ့်မှာဖြစ်ကြောင်းကလေးမြို့ဒေသခံတွေထံကနေသိရပါဗျာ။တရားဝင်ထုတ်ပြန်တာမျိုးတော့မဟုတ်ပါဘူး။လေးစိတ်ကဖုံးဆက်အကြောင်းကြားလို့သိရတာပါ။ကိုဗစ်ရောဂါအတစ်ကြောင့်ဖြစ်မယ်ထင်ပါတယ်လို့ကလေးမျိုးမှာရှိတဲ့လေရင်လက်မှတ်အယောင်ဌာနတစ်ခုကတာဝန်ရှိသူတူကပြောပါရယ်။ချင်းပြည်နယ်နဲ့နယ်နိမိတ်ချင်းထိစပ်နေတဲ့အိန္ဒိချင်းအိန္ဒိယနိုင်ငံမှာကိုဗစ် -19 မျိုးစစ်တစ် Omicron ဖြစ်ပွားသူတွေ့ရှိခဲ့ရပြီးနောက်ယခုလိုလေးစိတ်ကိုပိတ်လိုက်ခြင်းဖြစ်နိုင်ကြောင်းဒေသခံတွေကပြောဆိုနေကြပါရယ်။ငါးလကြာပိတ်ထားခဲ့တဲ့စကိုင်းတိုင်းဒေသကြီးကလေးလေးစိတ်ကိုပြီးခဲ့တဲ့အော်တိုဘာလ16ရက်နေ့ကစစ်ကောင်စီကပြန်လည်ဖွင့်လှစ်ပေးခဲ့ပြီးတဲ့နောက်လင်းရင်စီးနှင်ကခီးသွွာလာသူတွေများပြားခဲ့တာဖြစ်ပါတယ်။လက်ရှိအချိန်ထိကလေးမျိုးပေါ်မှာတစောင်းနိုင်ကာလာပြီးနောက်ဆိုးဆိုးဝါးဝါအခြေအနေတွေမရှိပေမဲ့ကလေးမျိုးနယ်အတွင်းမှာရှိတဲ့ကျေးရွာတွေကိုစစ်ကောင်စီကအကြောင်းမဲ့ဖိနှိပ်မှုတွေလှုပ်ဆောင်နေတာကြောင့်ဒေသခံအများစုထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေထံကသိရပါတယ်။ဆလဘီ NBA ရဲ့သတင်းတော့မမှုယတနာခတ်မှုမှုထုံးတည်ဆုံးပြီဆိုဒီမှာသတင်းမှားတာဖြစ်ကြောင်းမိသားစုဝင်များပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဂျီမနိုင်တပိတ်စစ်ကြောင်းမှာသတင်းယူရင်ဖန်စီခံလိုက်ရတဲ့သတင်းတော့နှစ်ဦးနဲ့သတင်းတော့မမှုယတနာခတ်မှုမှုထုံးရဲ့ဒဏ်ရာရဓာတ်ပုံတွေကိုဖော်ပြကာတည်ဆုံးပြီဆိုတဲ့သတင်းတွေဒီဇင်ဘာလ5ရက်ည10နာရီဝန်းကျင်အချိန်မှာအွန်လိုင်းပေါ်မှာပြန့်နှံ့လာခဲ့ပါတယ်။အဆိုပါသတင်းတွေနဲ့ပတ်သက်လို့မိသားစုဝင်တဦးရဲ့အတည်ပြုချက်ကတော့မမှုဆုံးပြီဆိုပြီးမိသားစုဝင်တွေစီဆက်သွယ်လာတယ်ညီမတို့လည်းကိုယ်တိုင်မမြင်ရတဲ့အချိန်မှာအဲ့လိုကြားလိုက်ရတော့အရန်ထူပူသွားတယ်။နောက်တော့မှသိရတာကအမကိုအမှတ်နဲ့စစ်ဆေးအုံမှာတင်ထားတယ်ပြောတယ်။ကားနဲ့တိုက်လိုက်တဲ့အချိန်ကျောက်အုံနောက်ကိုပြင်းပြင်းထန်ထန်ထိသွားတဲ့အတွက်အသက်ရှင်မှုဆယ်ရာခိုင်နှုန်းပဲရှိတယ်။တေဆုံးနိုင်ကြီးကတော့90ရာခိုင်နှုန်းဆိုပြီးပြောပါတယ်။အခြားမိသားစုဝင်တွေကတော့အခုလိုက်သွားကြတယ်။နေကမိသားစုဝင်တွေကတော့အခုညာရင်းချင်းကြီးဘာမှလုပ်မရလို့မနှက်ကြရင်ရန်ကုန်ကိုလာဖို့ပြင်ဆင်နေကြပါပြီ။မနှက်ပြန်တော့မိသားစုဝင်တွေနဲ့တွေ့ခွင့်ပေးမယ်ပြောပါတယ်လို့ပြောကြပါတယ်။ရန်ကုန်ကြီးမြနယ်ပန်းမြင့်ကြီးလမ်းမှာဒီဇင်ဘာလ9ရက်နေ့ကပြုလုပ်ခဲ့တဲ့ရန်ကုန်လူထုတပိတ်စစ်ကြောင်းကိုကားဖြင့်ဝင်တိုက်ပြီးတနက်နေ့ပြစ်ခတ်ကအကြမ်းဖက်ဖြိုခွင်းမှုတွေကြောင့်ဆန္ဒပြသူ9ဦးတေဆုံးကအနည်းဆုံး12ဦးဒဏ်ရာရရှိခဲ့တယ်လို့15ဦးဖမ်းဆီးခံခဲ့ရတယ်လို့သတင်းတွေထုတ်ပေါ်ခဲ့တာဖြစ်ပါတယ်။ဒါ့အပြင်တပိတ်စစ်ကြောင်းမှာလိုက်ပါသတင်းရယူခဲ့တဲ့မြန်မာ Press Photo Agency MBA ရဲ့ဓာတ်ပုံသတင်းတော့ကိုကောင်းဆက်လင်းနဲ့ရုပ်တံသတင်းတော့မမှုယတနာခတ်မှုမှုထုံးတို့ကိုလည်းစစ်ကောင်စီကဖမ်းဆီးသွားခဲ့ပါတယ်။နောက်ဆုံးအနေနဲ့ CDN ဝန်ထမ်းအနေနဲ့ PDF တွေကိုထောက်ပံ့နေလို့ဆွဆွဲမှုနဲ့လူငါးဦးဖမ်းဆီးခံရတဲ့တဲ့င်းကိုတင်ဆက်ပေးပါမယ်။ဗိမ့်မြို့မှာ CDN ဝန်ထမ်းအနေနဲ့ PDF အဖွဲ့တွေကိုငွေကြေးထောက်ပံ့နေတယ်လို့ဆွဆွဲပြီးမိသားစုဝင်၅ဦးကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေလာရောက်ဖမ်းဆီးသွားတယ်လို့ဖမ်းဆီးမှုဖြစ်ပွားရာရက်ွက်အတွင်နေထိုင်သူတွေကပြောပါရယ်။ကျွန်းမြို့နယ်ရေကန်တောင်ကျေးရွာကဒေါ်ခင်နီဝင်းဟာလုပ်ငန်းကိစ္စတစ်ခုနဲ့မြေမြို့ရွှေပြည်တန်းရက်ွက်မှာရှိတဲ့၎င်းရဲ့နေအိမ်မှာရှိနေစဉ်မှာခင်မုံအသမီးသားဖြစ်သူတို့နဲ့အတူသမီးတောင်းစုလုံးကိုစစ်ကောင်စီကဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်ပါတယ်။
တမင်ကြောက်တွန်းခံရတာပါ PDF တွေကိုစပိဖို့ဝယ်ပေးတယ်စီရီယန်သမားတွေကိုထောက်ပံ့နေတယ်ဆိုပြီးတော့စစ်ကောင်စီခန့်ကြေးရွာအုပ်ချုပ်ရေးပိုင်းတွေကစစ်ကောင်စီကိုတရင်ပေးတာလို့တော့ကြားရတယ်လို့အမည်မဖော်လိုတဲ့ဆွေမျိုးတော်ဆက်သူတူကပြောပါတယ်၎င်းတို့တမိသားစုလုံးကိုဒီဇင်ဘာလ3ရက်နေ့ည9နာရီခွဲအချိန်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေကဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပြီးဒေါက်ခဏီဝင်းခင်မွန်းရဲ့ညီဖြစ်သူဦးမောင်နိုင်ကိုလည်းရေကန်တော်ကြီးရွာမှာအဲ့ဒီနေ့ကပဲလာရောက်ဖမ်းဆီးသွားခဲ့လို့ဒေသခံရွာသားတွေကပြောပါတယ်။ဒေါက်ခဏီဝင်းဟာရေကန်တော်ကြီးရွာရဲ့ NLD ရက်ကြီးဥက္ကဋ္ဌတဦးဖြစ်ပြီးဂျင်းမွေးမြူရေးလုပ်ငန်းလုပ်ကိုင်နေသူတဦးဖြစ်ကလူချစ်လူခင်ပေါ်မြတ်သူဖြစ်တယ်လို့လည်းဒေသခံရွာသားတွေကပြောပါတယ်။လက်ရှိအချိန်ထိဒေါက်ခင်နေဝင်းအပါဝင်မိသားစုအားလုံးကိုမိသည့်နေရာမှာဖမ်းဆီးခေါ်ဆောင်စစ်ဆေးနေတာကိုတော့မသိရသေးဘူးလို့ဆွေမျိုးတော်ဆက်သူတွေကပြောကြားထားပါဗျာ။မြေစီမားရဲ့ဒီဇင်ဘာလ6ရက်နေ့လယ်12နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ။မြန်မာပြည်သူပြည်သားပေါင်းဘေးရန်နဲ့မျိုးမျိုးကနေကင်းဝေးကြပါသည်ခင်ဗျာ။